拄拄如啊，拢有教外无？那那都话相亲不识咯无？好的。四月一月撇撇，可能是新人那不是四月撇撇无？好的。啊，都外卖路、小卖路算的，大庙里算的，第外阳边那种啊，都十三路路也好收票。好的。就那路撇撇进那边，啊，路庙马山那路里呢，话撇撇进那边，那个南来马收路里。南来马收。俺那不很多对呢，要把那票呢也来让我们进过。明白吧，各位。明白吧，是。那我，啊，是多讲呢，是多讲呢。我恐怕比较中立啵，喏。哎，比较中立，中立。我讲那年那个太阳油 ，ICC 啊，那油，那样来，平壤透过对，烧炭啵，喏。啊，那不代表就那个比度路路对呀咯。标你啦，当工标，那我当家里的嘞，哎哟，你你那平壤嘞。好的，好的，苗族苗族我打，我们那马祖人苗语。啊，这样啊。ฮะเราซะเราจะไล่ดาวเนาะดิก็ดิโลโลอ่ะซอซี้ลงออกมาเนาะตะเกยซะซอซี้ลงไหนไงดิก็อานาเราตีไหนมาบ่ฮู้เอ้เจนซูลีเจนซูลีสุดยอดอะคือไอซีซีวีซ่ายะเลยเนาะอ่าเปล่าให้เนาะเสียอย่างดิอะคือดาตัวดิเตียยงอ่ะหนีไปแล้วตัวแกรมบี้แกรมทุบผู้ด้วยตู้ดาชอกท้าล่ะไปสิเตียเนาะไอ้เส้นโหไม่หยอดเตียวไอ้เส้นไม่หยอดเตียล่ะเรามาเดี๋ยวเราเปียวนี่จ้ะเลยสุดยอดนะตะเกยแล้วพังวันทุบตะเกยพังตะเกยพังอยู่ตะเกย โจ้เซ็นเตนายมีสุดเลยเนี่ยโจ้เปียวลงสู่มั้ยดิโจ้สิก้านเนี่ยโอ้ก้าโจ้เว้ยโอ้สิตีพี่แล้วมาท้าไปเนาะถ้าตะเกียบเป็ดละมาเนาะก็จะไอ้เรื่องเปียวปုံสันเปียวเป็ดละแล้วดาปิดตัวแล้วยังเปียวดูบ่เนาะดีกองนี้บักก็เลยตลอดจ้องแน่เนี่ยสิดิอ๋อๆเออะคือดาตายายมาชอกท้าไปบ่เลยเนาะดาดาแม้ดีชอกท้าได้เคสมาดาโรเคสตะคู่เว้ยสิดิโอเค ไอ้นอกใบมาลุกขึ้นเลยดิกองเนี่ยลุมซันเนี่ยลุกขึ้นเลยอะอายอ้าวเด้อฮะอายสะลาวมาอะคือเลยดาตะติดิวีดีโอมาตันนี่ซาดิบาอกุลงป่าเลยสุดยอดตีอ่ะเนาะอะจะไอ้ปုံสันไดแมดิกองลงว่าชุบไปแล้วย้ายออกมาเอ้ยย้ายออกมาอะคือดาชุบตรงดาปะซีจีเว้ยจีจีอนันบาเว้ยจีจีมอไลค์แค่เว้ยจีจีบ่เนาะอายอ้ายไอ้หลุนอายอย่าซวยบ่มุจูลนตาเลยอ่ะอายไปบ่เนาะคุณน่ะตับปုံมาตันนี่ถูกต้องอ่ะ 2000ปีแล้วเตยวาลงยวาลงจั่วตับแผ่ขึ้นได้หาดิครับเดอะดาดิมัดตันนี่อ่ะอกลงชีไปดาบ่เนาะครับเดอะอะจ้ะไอ้กะนี่ซะลาไปแล้วอะคือเล็กสิเฉยนี้ดีกองจู้ลุ่นนี่แหละเป็นมัดตันนี่อ่ะอายชีครับเดอะอะจ้ะไอ้เป็นมัดตันนี่กูอะคือสุเลยดาจ้องสุเลยดาผีแก่อ่ะผีแก่จ้องตุยแก่เหมียหาดิอะจ้องเมียนแก่เหมียหาดิดาမျိုးတွေကိုဒါအချက်လက်တွေစုဆောင်ပြီးတော့အခုไอ้ဒီ IMM ကလည်းဒါပူပေါင်းမယ်ပေါ့เนาะဟုတ်အဒီလိုမျိုးပုံစံမျိုးတွေလောက်လာကြတော့မြောင်းလည်းပြတ်တုံနေပြတ်တုံနေကောင်းပြတ်တုံနေပြတ်တုံနေတော့ကောင်းဘာပြောလဲဆိုတော့ ดีโลမျိုးဟိုอ่ะဖြစ်တဲ့ဟာသူလက်မခံပါဘူးလေသူညင်းဆန်တာပေါ့เนาะလက်မခံဘူးဆိုတော့လက်မခံခဏညာခံဝင်လက်မခံဆိုတော့တကူတော့ဟုတ်ပါပြန်ပါဘောနော်အဲ့လေငါဒီလိုမျိုးဒါသူအတိမပြူပေါ့เนาะအတိမပြူလို့လည်းမရဘူးရရရပြူလက်ရည်နဲ့ပါတော့ဟုတ်လေပြန်ပြီးတော့ဖန်ခံပါဟိုအเจ้าပြီးတော့ဒီစာအဝေးစာထွက်တည်တောင်မှလက်မခံဘူး ဟုတ်တယ်2020တည်းမှာအဲ့လိုရှိခဲ့တယ်အာဂျင်တီးနာနိုင်ငံရဲ့ပြင်ဒါခုနဒီ ICC ရဲ့အဲ့လိုမျိုးပေါ့နော်အဲ့ဒီနိုင်ငံတကာတရားရုံးတွေကနေပြီးတော့သူစီကိုသူကနိုင်ငံတကာပြပသွားလာခွင့်ကတ္တတာမျိုးတွေဒါမှမဟုတ်လဲဖမ်းဆီးတာမျိုးတွေအဲ့ပြင်ဝရမ်းထုတ်တာမျိုးတွေအဲ့ပြင်စင့်ခေါ်တာပေါ့နော်ဒါမှမဟုတ်လာခဲ့အဲ့လိုစာမျိုးတွေကိုသူကလက်မခံဘူး အဲသူတို့ရဲ့ဒီယုံနေမှာလက်မခံဖို့ဆိုပြီးတော့စာထုတ်လာတဲ့ဟာလေးတွတ်ထွက်လာတယ်ပေါ့နော်ရှိတယ်အဲပြီးရင်အဲဟာကသူကဘလိုတော့လက်မခံလဲဆိုတော့ဒီအရှယ်နဲ့ပဲပို့ပို့မြန်ချုံနဲ့ပဲပို့ပို့အချားအကြောင်းနီးလန်းမျိုးစုံနဲ့ပို့တဲ့ဟာမှန်သမျှကိုလက်မခံဖို့ဆိုပြီးတော့ထုတ်ပြန်တယ်ပေါ့နော်ပြီးတော့ဒါသူတို့ဘက်ကလော်ဘီတွေဆိုလဲလော်နေတော့လော်နေတော့ဘယ်လိုပထွေးပြောလိုက်တိုင
lobby channel တွေ telegram တွေအဲ့လိုနေရာမျိုးတွေမှာဒါပြောနေကြတော့ငါတို့ဘာဖြစ်မှာမလို့လဲလို့ဘာလို့ညာအဲသူဘာဖြစ်ဝရံပြေးဖြစ်တော့မှာတော့ဒါဝရံပြေးဟုတ်ကတက်ပြီးတော့သူတို့ကထောက်ခံနေဦးမသိဘူးဝရံနေနေပါရောပြီးတော့တမခံတော့ပေါ့နော်ဒါအခုသူတို့တွေအချိန်နေမကောင်းတော့ဘူးပေါ့နော်အဲပြီးတော့ဒီလိုမျိုးသူအတိမန်ပြို့ဆိုပြီးတော့ပြန်ပြီးတုံ့ပြန်လိုက်တဲ့ဟာဒါချက်ချင်းလက်ငင်းကြီးပေါ့နော်တုံ့ပြန်လာအဲ့ဒါကြောက်နေတာဟုတ်တယ်ကြောက်နေရစီညာကညာအိတ်ကောအိတ်ပြော်ရလားအိတ်ပြော်ရလားမသိဘူးဒါပေမဲ့ဟိုသတင်းဌာနတွေကလည်းတကဘာလုံးကသတင်းဌာနတွေကလည်းလုံးဝမဟုတ်တယ်လုံးဝပလူပြန်နေတာအခုဆိုရင်ဒါမင်းအောင်လိုင်ကဟိုဘတ်စကားပေါ်လဲရောက်နေပြီဟုတ်တယ်ကဘာပတ်နေပြီဒီကောင်အခုအချိန်မှာဆိုရင်သူဟိုဟိုဘေးနားမှာခုနကလောဂျပန်
ဟိုစကားပြန်တော့အင်္ဂလိပ်စကားပြန်တော့များရောက်နေလားမသိနော်ဟိုဂျပန်လူတွေဂျပန်နိုင်ငံကလည်းဂျပန်သတင်းဌာနတွေကဂျပန်လိုပဲပြောမှာပေါ့ဟုတ်တယ်ဟုတ်တယ်အဲသတင်းဒါမဲ့ကျွန်တော်တို့ကဖြစ်စေချင်တာဗျာအဲ့လိုမြန်မာစာတန်းတို့လေးနဲ့ဟိုဟာဖြစ်စေချင်တာပေါ့နော်တကောနားမလည်ပါစို့လို့လေနားပါစို့ငါတပုံတို့တွေ့နေတယ်အဲ့ရောဘာတွေပြောနေရလဲတော့မသိဘူးပေါ့ငါဘုံပါလိုက်ငါเจ้าဘာတွေပြောနေရလဲပေါ့နော်အဲ့လိုပုံစံမျိုးကြီးလေဖြစ်နေကြတယ်ဒါထိတ်တန်းသတင်းတစ်ခုအနေနဲ့လည်းဖြစ်သွားပြီပြီးတော့အဲ့လိုမျိုးဒါထုတ်ပြန်လာပြီဆိုတဲ့အချိန်မှာသူတို့အတွင်းထဲမှာလည်းတော်တော်လေးကြည့်ရရိုက်တယ်ဟုတ်တယ်အထဲထဲမှာဆိုရင်ပေါ့နော်အဲတချို့ဟိုကျွန်တော်တို့ခက်မှန်းတာပေါ့လေနော်ဘာဘလိုပဲဖြစ်ဖြစ်ဒီလိုကောင်မျိုးနဲ့တော့အတူတူတွဲပြီးတော့အမှုတွဲတဲ့ပါမခံနိုင်ဘူးဒီကောင်အဲ့လိုမျိုးပုံစံမျိုးတအားလှုပ်တာလေပြီးရင်မှတခုဆိုသူထိုးကျွေးမယ်ထိုးချမယ်အဲပြီးရင်အဲ့လိုတာဝန်ယူခိုင်းမယ်တာဝန်ခံခိုင်းမယ်အဲ့လိုပုံစံမျိုးတွေတအားလှုပ်တဲ့တော့သူဘေးနားမှာရှိနေရကောင်နေဆိုလဲအခုဆိုရင်ဒါသူယုံကြည်ရပါတယ်ဆိုတဲ့ကောင်နေပဲသူရှာဖွေပြီးတော့ထားထားတာဟုတ်တယ်အခုအဲ့ထဲကနေမှာထပ်ပြီးတော့ဒါတနီးနီးနဲ့ဆန့်ကျင်မဲ့ကောင်နေပေါ်လာနိုင်တယ်ဟုတ်တယ်အဲ့သိရမလားဟာဒီတရောင်းစားနေတော့ငါတို့အတူတူပါမခံနိုင်ဘူးဟုတ်တယ်ဟုတ်တယ်အဲ့သိရမလားဒီကောင်ဖမ်းဖို့အတွက်ငါတို့ဒါအဲဘယ်လိုမျိုးပူပေါင်းပေးလို့ရနိုင်တယ်ဆိုတဲ့ဟာမျိုးတွေသူတို့ရဲ့ထွက်ပေါက်တွေသူတို့ရှာနေတာမျိုးတွေလည်းရှိလာနိုင်တယ်အဲ့တော့အဲ့ကောင်နေနဲ့ကအခုစည်ရေးစည်ရာမျိုးမှာပဲဖြစ်ဖြစ်ပေါ့နော်အခုတော့ဒါကျွန်တော်နိုင်ငံတွင်းမှာဖြစ်နေတာကဒီကောင်ကိုတိုက်နေတဲ့ဟာမျိုးဆိုတော့ကျွန်တော်ဒီကောင်ကသူတိုက်ရမယ့်သူတွေကိုစီမံတဲ့အခါမှာတော်တော်လေးခက်တွေ့တော့ဟုတ်တယ်အဲ့ဒီမှာသူယုံကြည်ရတဲ့ကောင်နေတဲ့ရပဲသူ့ကိုပြန်ပြီးတော့သစ္စာမဖောက်ဘူးလို့မပြောနိုင်ဘူးမပြောနိုင်ဘူးအဲမပြောနိုင်ဘူးဟုတ်လေအားလုံးကမိသားစုရှိတယ်ဒီကောင်ကသာယူနေလို့ရောက်လုံနေတာလေပြောမလားအာအခုလက်ရှိမင်းအောင်လိုင်းဆိုတာဝရံပြေးဖြစ်တော့မှာပေါ့ဝရံပြေးဖြစ်တဲ့အတွက်ကြောင့်သူ့ရဲ့လက်အောက်ကဒုမနာသားတွေဒုမနာသားတွေကကြောင့်ကြီးရောခုနကတော့ဘောမာတော့ပါတော့ပြီးအောက်ခြေကောင်တွေရောပါမှာအောက်ခြေစစ်သားတွေရာစပါတော့နော်ဒါဟိုအမြင်တကယ်အမှန်အမြင်မှန်ရသိပြီပေါ့အမြင်အမြင်မှန်ရပြီတော့ကျွန်တော်တို့ပြည်သူရှီကိုလက်လက်ချပြီးတော့ဒါပူပေါင်းတင်နေလို့ကျွန်တော်အနေနဲ့လည်းမြင်တာပေါ့ဟုတ်တယ်ဟုတ်တယ်အဲဒီလိုမျိုးပူပေါင်းလာတဲ့ထဲတွေမှာလည်းပေါ့နော်ဒါရှေ့ပိုင်းကာလတွေမှာဆိုလည်းရှိတယ်အဲသူတို့လုတ်ခဲ့တဲ့ဒါမြောက်လိုင်းခိုင်းစီလို့ဒါမှမဟုတ်အထက်ဌာနအစဉ်ချင်းခိုင်းစီတဲ့အခါမှာသူတို့ကျူးလွန်ခဲ့တဲ့ပြစ်မှုမှတ်တမ်းတွေရှိအဲဥစ္စာတွေကိုအခုဒါတက်တည်ယူထားတဲ့ဟာတွေလည်းအများကြီးရှိတယ်ပေါ့နော်အများကြီးရှိတော့ကြဒီဥစ္စာတွေကလည်းတကယ်အထောက်အကူပြုတဲ့ဟာမျိုးတွေဖြစ်လာနိုင်တယ်တခုရှိတာကဆရာရဲ့ဒီလိုမျိုးဖန်ရန်ထုတ်ခံရတဲ့အထက်မှာဒါပူတင်တို့ဆိုလည်းရှိတာပဲရှိတာပဲဝဲထုတ်ခံတာပဲဒီကောင်ခုတိရှိနေတော့မယ်ဒီကောင်သူကလည်းသူလုံနေတော့မယ်ပေါ့နော်အဲ့တော့ကြဒီ ICC ကနေပြီးအခုလိုလျှောက်ထားလိုက်လို့ဖန်ရန်ထုတ်ပြီဆိုတဲ့ဟာကတကယ်ဘာမှဖြစ်ဘူးလားဆိုတော့ဖြစ်တယ်ဖြစ်တယ်ဟုတ်ဖြစ်သလားဆိုတော့လည်းမဖြစ်သေးဘူးဖြစ်သေးဘူးမဖြစ်သေးဘူးပူတင်တော်မှဘာမှမဖြစ်သေးဘူးပေါ့နော်အဲ့လိုမျိုးဒါဖေးနှစ်သားပေါ့လေနော်မဖြစ်သေးဘူးဆိုပေမဲ့လို့ခုနကတော့ဒါပူတင်ဆိုလဲပုံကြီးကလည်းချိန်မှဟိုတခြားနိုင်ငံတွေဟိုလွတ်လွတ်လပ်လပ်မသွားရတော့မသွားရတော့အချိန်ကြီးသူ့ကိုဆွဲကုတ်မယ်အနေထားမျိုးတွေဖြစ်လာရောနော်အခုမင်းအောင်လိုင်းဆိုလဲတပြေးပြေးနဲ့နည်းနည်းကျင်းလာဟုတ်တယ်သူပဲဘလူပဲသွားမလဲသူသွားစီရဆိုတော့ခုနကတရုတ်နဲ့ရုရှားလောက်ပဲသွားနေပြီတော့နဲ့နေပြီးတော့နဲ့ပဲရှိတယ်။ဟုတ်တယ်။နောက်တော့ခန်းပြင်တော့မထွက်ရဲတော့ပဲဖြစ်တော့။အဲခန်းနဲ့နောက်ဝင်းနေတော့အဲ့လိုဟာပဲရှိတော့မှာပေါ့နော်။ဒါအဲအခုလက်တလုံးမှာတော့အဲ့လိုဖန်ဝရန်ထုတ်လိုက်ပြီဆိုရင်တော့မှသူကတက်ရောက်မှုတိတ်တော့ရှိအောင်မှာမဟုတ်ဘူး။ဒါပေမဲ့အဲဘယ်ချိန်မှာရှိလာနိုင်လဲဆိုတော့ကျွန်တော်ဇက်တိုက်လုပ်ဖို့လိုတယ်ပေါ့နော်။ဒီပြေထုတ်ပြန်လာရင်ဆိုတဲ့ချိန်မှာအဲ့လိုမျိုးဒါ ICC ကိုထောက်ခံနေတဲ့နိုင်ငံပေါင်းက125နိုင်ငံရှိတယ်။အဲ့ကြဒီ125နိုင်ငံသောနိုင်ငံတွေကဒီကောင်ကိုဝရန်ပြေးဖြစ်ကြီးညာလိုက်ပြီဆိုရင်ဒါကဘာအတိမတ်ပြုထားတဲ့ဝရံပြေးလို့ပြောရမှာပဲလက်သိရမလားဒါဆေးရသွေးမှုကျူးလွန်တဲ့ကောင်ဒီကောင်တချင်ချင်းမှာတည်တံပေးခံရမှာကောင်ဒါဝရံပြေးဖြစ်နေပြီအဲ့ကျအဲ့လိုကောင်မျိုးနဲ့ဘယ်နိုင်ငံကဘယ်နိုင်ငံလုံးရှင်ပါလို့အပေါင်းတင်းလည်းမလုပ်တော့ဘူးလုံးရှင်ဘူးသူ့ရောကလုံးဝကိုကြာသွားပြီပေါ့နော်နောက်တော့ကယုံကြည်မှုရှိတော့ပေါ့ဟုတ်တယ်စီဝါရေးပဲဖြစ်ဖြစ်ခုနစစ်လက်နက်ပစ္စည်းပဲဖြစ်ဖြစ်ပေါ့နော်ဟုတ်တယ်ဒါသူဝယ်မယ်လို့ရောင်းမယ်လို့ဆိုရင်ဒါမျိုးတွေဆိုရင်ဒါဒီဝရံပြေးနေတော့ငါတို့ဆက်ဆံလို့တော့မရအောင်ဆိုပြီးတော့ဟုတ်တယ်ဖြစ်လိုက်ဟုတ်တယ်ဟုတ်တယ်အဲ့ဒါကတာသွားတယ်ပေါ့နော်ဘာလို့ဆိုကျွန်တော်တို့လက်ရှိအနေထားရကြည့်မယ်ဆိုရင်မင်းအောင်လိုင်းကသူ့စစ်တပ်မှာတုံးဖို့အတွက်အဲသူ့ပြည်တွင်းမှာထုတ်လို့မရတဲ့လက်နက်တွေလည်းရှိတယ်ခဲယမ်းတွေလည်းရှိတယ်ဟုတ်တယ်ပြည်ပအနေဝင်နေရတဲ့လက်နက်တွေရှိတယ်ခဲယမ်းတွေရှိတယ်ဥမာလေးရင်စီပဲကြည့်ဟုတ်တယ်ပြည်တွင်းမှာထုတ်လို့ရဆိုင်တည်ဆုံးပါပြည်တွင်းမှာထုတ်လို့ရတဲ့ပမာဏကသူ့စစ်တပ်ကလေရင်လေတက်တက်လုံးလေပတ်ဖို့အတွက်အခုလက်ရှိအနေထားနိုင်ငံအနှံ့မှာဘုံကျဲနေရတဲ့အနေထားမှာသူ့အတွက်လုံလောက်မှုမရှိဘူးပြည်တွင်းထုတ်တဲ့ဟာဟုတ်ဟုတ်ပြည်ပအနေဝယ်ရတယ်ဟုတ်တယ်အဲ့လိုဝယ်တဲ့အခါမှာအခုဆိုရင်အဲဒါနိုင်ငံတကာပိတ်ဆို့မှုတွေလုပ်တယ်ဆရာကြီးဟုတ်ဒါပေမဲ့ဒီလိုလုပ်ပေမဲ့လည်းခေါင်းစဉ်မျိုးစုံနဲ့ဇိုင်းဖို့တော့ပြောလို့ပေါ့နော်ခေါင်းစဉ်မျိုးစုံပြပြီးတော့လင်းစီကတခြားခေါင်းစဉ်နဲ့ဝင်လာတာမျိုးတွေပေါ့နော်အဲလင်းစီလို့မပြောဘဲနဲ့တခြားခေါင်းစဉ်နဲ့ဝင်လာတာမျိုးတွေဒါမျိုးပုံစံမျိုးတွေတွင်းပေးနေတဲ့ဟာတွေလည်းရှိတယ်ဟုတ်တယ်နောက်တစ်ခုကဒါခဲယမ်းတွေပေါ့နော်ခဲယမ်းထုတ်လို့ပို့အတွက်ကုန်ကျန်းတွေချိုးကုန်ကျန်းတွေကချိုးဆက်ပစ္စည်းတွေကဒီပြည်တွင်းထဲကနေပြီးတော့ထုတ်လို့မရတဲ့ဟာတွေသူမထုတ်နိုင်သေးတဲ့ဟာတွေပေါ့နော်အဲ့လိုဟာမျိုးတွေကိုဒါရောင်းချပေးနေတဲ့ဟာတွေ
သွင်းပေးနေတဲ့ဟာတွေအဲ့လိုနိုင်ငံတွေရှိတယ်ဟုတ်တယ်စင်ကာပူဆိုလဲဒါကုန်ကြမ်းတွေနဲ့ပတ်သက်လို့ပေါ့နော်ဟုတ်တယ်ပေးပို့ပေးနေတဲ့နိုင်ငံတွေကတော့ရှိတယ်ရှိရကြအဲ့လိုနိုင်ငံတွေကိုဒီလိုမျိုးဝရမ်းပြေးနဲ့မဆက်ဆက်ဖို့ဟုတ်ဒါမဆက်ဆံဖို့ဒါမျိုးပုံစံမျိုးကျွန်တော်တို့တွေကဖိအားပေးဖို့လဲလို့သလိုဟုတ်တယ်ဒီနိုင်ငံတွေအနေနဲ့လဲစဉ်းစားတော့မှာပဲဟုတ်အာမင်းအောင်လဲအခုဝရမ်းပြေးဖြစ်သွားပြီအာတရုတ်ဆိုပို့ပြီးစဉ်းစားမှာပေါ့ဟာဒီကောင်ကအကျွေးပေးတော့မရတော့ဘူးကွာအာကျွေးပေးရင်တော့ကျွေးရတော့ဆုံးမှာပဲပေါ့နော်ဒီကောင်ဆုံးမှာဟုတ်တယ်ဟုတ်တယ်အဲ့တော့ကြာအဲ့လိုပုံစံမျိုးဖြစ်လာမှာအခုဒါတို့သားဖားနှစ်ကောင်လုံးကအခုဝရမ်းပြေးဖြစ်တော့မှာပေါ့နော်ဒါဖေးရတော့ဖြစ်သွားပြီပူတင်ရတော့ဖြစ်သွားပြီမင်းအောင်လဲကြံသိရပါနော်အဲ့အဲ့လိုပုံစံမျိုးဖြစ်တော့ဒီဟာရဲ့ဟာကတက်ရောက်မှုကတော့အများကြီးရှိပါတယ်ပြီးတော့ကျွန်တော်ကအဲ့ဒါကအခွင့်အရေးဖြစ်တဲ့အတွက်ဒီအချိန်မှာပူပူတတ်တာပြီးရင်ဒါကျွန်တော်တိုက်တုံတုံလှုပ်တင်တဲ့အခွင့်အရေးပေါ့နော်အခွင့်အရေးဘာလို့ဒီကောင်ကိုဒီလိုနေရာမျိုးရောက်အောင်ပို့နိုင်ဖို့အတွက်ကိုကျွန်တော်ကနီးလန်မျိုးစုံနဲ့စူးစမ်းတင်တယ်အတန်တွေထုတ်တင်တယ်ပြည်သူတွေကဒါမျိုးဆန္ဒတွေဖော်ထုတ်တင်တယ်ပြီးရင်နီးဆက်ရလလန်းမိသည်များနိုင်ငံတွေရဲ့အကူအညီကိုယူပြီးတော့ဒီကောင်ကိုအမြန်ဆုံးချုပ်နှိမ်ဖို့အတွက်ကိုလှုပ်ဆောင်တာမျိုးတွေလုပ်တင်တယ်ပေါ့နော်ဒါဟိုထောက်ခံနဲ့ပွဲတွေပေါ့နော်ဒါဟိုမင်းအောင်နိုင်အောင်ဒါဖန်စီဖို့အတွက်ထောက်ခံတဲ့ဆန္ဒပြတဲ့ပွဲတွေဟိုအဲ့ဒါမျိုးတွေကိုကျွန်တော်ပြည်သူလူထုကအများဆုံးလှုပ်တင်တယ်ပေါ့ဟုတ်တယ်ဒါနောက်တစ်ခုကတော့အခုမင်းအောင်နိုင်ဒီလိုဖန်ရန်ထုတ်လိုက်တာနဲ့ဒါသူ့ရဲ့ဘဝကဆုံးပြီပေါ့ဆုံးပြီဒါသူ့ရဲ့တားဆင်ပြေးချက်ကအစတုံးပြီသွားပြီလေသွားတော့ဟုတ်တယ်ဟောဝေယံပြေးရဲ့ဒါဟုတ်တယ်ဘလုံးမပြေးရဲ့မြည်ဝေယံပြေးရဲ့မြည်တီတွတ်ကျွတ်လမ်းတွေပားရိုက်မှာဟုတ်တယ်အဲ့ဘသူမြည်လဲအဲ့ဘသူမြည်လဲသိအောင်မြည်လဲဆိုတော့သူတားဆင်ပြေးချက်ကတော့မျိုးတုံးတော့ပါဘောမျိုးတုံးပြီဒါကဖေးအုံနောက်မရှိတာပါနော်ဖေးအယူထားလိုက်တာတားတွေပါခံရမယ်အဖိုးယူထားလိုက်တာမြည်တွေမြစ်တွေပါခံရမယ်အနေသာဖြစ်လာပြီးသွားလဲအဲ့သဘောပဲဆရာဟုတ်တယ်ဟုတ်တယ်မင်းအောင်လိုက်မင်းအဖိုးကဘယ်လိုလုပ်ခဲ့တာမင်းအဘိုးကဘယ်လိုလုပ်ခဲ့တာဟုတ်တယ်ဟုတ်အဲ့လိုပုံစံမျိုးနဲ့ပြီးသွားလဲပြင်းပါပဲဟုတ်တယ်အဲ့ဒီကောင်တွေလုံးဝလူတော်မတူတော့ဘူးမျိုးတုံးပြီဟုတ်ဟုတ်ကျန်တာပြောနေရှိမှလဲဒါဒီလိုရာဇဝင်တွေရှိခဲ့တယ်ပေါ့နော်ဒါဘောကျောအောင်ဆန်းကိုလောက်ကြံတက်ဖြတ်တဲ့လုံးဥစောလိုလူမျိုးသူရဲ့တားဆင်ပြေးချက်ကဒါပြည်သူကလုံးဝရှင်မုန်းပြီးတော့ဟုတ်တယ်ခေါင်းမပေါ်ရအောင်နော်ဟုတ်တယ်ဥစောမြေလို့ပါတော့အခုလေးကိုဟုတ်တယ်တခုဆိုအဲ့ကောင်ပဲပြင်းပြင်းလိုက်တာဟုတ်တယ်ဟုတ်တော့မလားဒီဘာမျိုးဘိုးတူဒီအကျင့်နေပဲနေမှာပဲဆိုပြီးအခုလဲမင်းအောင်လိုက်လဲသူ့ရဲ့တားဆင်ပြေးချက်ကဒီလူယုံမာရဲ့တာသမီးကြီးရေးတွေကဒီစောက်ကျင့်နေပဲဆိုတာဟုတ်လားပါပြည်သူကသိတော့အဲ့ပုံစံမျိုးတွေကတော့ဒါဖြစ်လာတော့မှမသေးကြပဲပေါ့နော်ဒါနိုင်ငံမှာအကြီးကဲနေရာရတယ်ဆိုပေမဲ့လည်းပြည်သူကိုမငဲ့ကွက်ပဲနဲ့ပြည်သူအကျိုးကိုမကြည့်ပဲနဲ့ကိုကျိုးပဲကြည့်ခဲ့တဲ့ဒါအာဏာရှင်တယောက်ရဲ့ဒါအကျိုးဆက်တွေကသူ့ရဲ့သားစီမြေဆက်တွေပါလိုက်နေတယ်ဆိုတဲ့ဟာလိုက်နေရတော့မယ်ဆိုတဲ့ဟာကအဓိကဥပမာတစ်ခုအနေနဲ့ဖြစ်လာတော့မှာဟုတ်တယ်ဟုတ်ဒါအခုလက်ရှိဒါဒီသတင်းဆိုရင်လည်းကျွန်တော်တို့ဒေါ်လာရေးပေါ်တွေအတွက်ဟိုအားဖြစ်စေတဲ့သတင်းမျိုးပေါ့နော်ဒီလိုဖြစ်ပြီဆိုတာနဲ့ကျွန်တော်တို့တော်လိုင်းရေးရပေါ်တွေပို့ပြီးတော့ခြေဆက်ဟိုအိုင်းနေဟုတ်တယ်ခွန်အားပြရတယ်ဟုတ်တယ်တော်လိုင်းတက်ဖွဲ့ဆိုလှုပ်ရှားရှိရလှုပ်လေဂျုံဂျုံကြီးချတော့မယ်ဟုတ်တယ်ဟာမင်းအောင်လိုင်းတော့နာကားပဲပြည်သူဆိုလဲဒါလုံးဝဒါတက်နိုင်တဲ့နေရာနေကူတော့မယ်လူတော့မယ်ဒီလိုမျိုးပုံစံမျိုးကိုတွန်းတင်ပေးလိုက်တဲ့တွန်းအားတစ်ခုလို့လည်းပြောရမှာပေါ့နော်ဒီသတင်းကအရန်ကိုအားရချင်နေစရာကောင်းတယ်ကျွန်တော်တို့တွေရှေ့ဆက်ပြီးတော့ဒီထက်လက်တွဲညီညီဆက်ပြီးတော့ပူးပေါင်းလှုပ်ကြမယ်ပေါ့နော်ဘာလို့လဲဆိုတော့ဒါကကျွန်တော်ရဲ့တော်လန်ရေးအတွက်ဆိုရင်တကယ်ကောင်းတဲ့တဲ့ဟုတ်တယ်တော်လန်ရေးကတကယ်အရွေ့အဲဒီလိုပုံစံမျိုးပြောရမှာပေါ့လေနော်အဲပြီးတော့တခုရှိတာကအဲကျွန်တော်တို့ဒါမင်းအောင်လိုင်းဒီလိုဖြစ်တယ်ဆိုတာကိုတော့ကျွန်တော်ဝမ်းသာကြဒါပေမဲ့မင်းအောင်လိုင်းဒီလိုမျိုးဘုရားဆုံးသွားတာနဲ့တော့ကျွန်တော်ကမပြီးသေးဘူးမချိန်နဲ့နိုင်သေးဘူးကျွန်တော်မချိန်နဲ့နိုင်သေးဘူးပြီးတော့ကျောင်းနိုင်ငံကဒီအခုတော်လန်ရေးကຫນွေဥတော်လန်ရေးကကျောင်းကမင်းအောင်လိုင်းတကောင်တည်းကိုကျွန်တော်ကတော်လန်နေတာမဟုတ်ဘူးဟုတ်တယ်ဒီအာနာရှင်စနစ်ကြီးတစ်ခုလုံးကိုတော်လန်နေကျွန်တော်ကစနစ်ကိုတော်လန်လူတွေကိုတော်လန်နေတာမဟုတ်ဘူးစစ်တပ်ကလည်းလုံးပါပဲမင်းအောင်လိုင်းမရှိဘူးဆိုရင်ဆိုလိုက်နေရဘူးအဲဆိုရင်တက်လာအောင်ပါပဲဟုတ်ဒီပုတ်သေးကပဲဒီပဲတွေကြီးပဲဆိုဟုတ်တယ်ဟုတ်တယ်နောက်တရောင်းသားတကောင်ထက်လာမယ်ထက်ထင်မယ်ထက်ပြီးတော့ပြည်သူကိုနှိမ့်ဆက်ညှိမ့်နေအောင်မယ်ဆိုရင်ဒီစနစ်ကြီးကရှိနေအောင်ပါပဲဟုတ်တယ်ဒါကြောင့်အဲ့စနစ်ကြီးမပြောင်းမချင်းကိုကျွန်တော်ကပြင်းရမှာအဲ့ဒါကမှကျွန်တော်ရဲ့ပန်းတိုင်းအဲ့ဒါကမှကျွန်တော်ရဲ့အောင်ပွဲဖြစ်မှာပေါ့နော်အခုမင်းအောင်လိုင်းဒီလိုဖြစ်တာဂျင်းနဲ့တယ်ဒါဖြစ်တဲ့နဲ့လောက်ရမယ်ဒါပေမဲ့မင်းအောင်လိုင်းမရှိတော့ဘူးဆိုရင်ကိုပဲဒီစနစ်ကြီးမပြတ်စည်းသေးဘူးဒီစနစ်ကြီးဒါမြမမီဘွားနေမပြောက်ွယ်သွားသေးဘူးကျွန်တော်ဆက်လုပ်နေအောင်ဟုတ်တယ်ဟုတ်အဲ့အချိန်ဒီရောက်အောင်ကြိုးတွေဒါအားမချုပ်ဝင်နေပါတော့လက်တွဲညီနဲ့ဆက်ပြီးတော့ပြင်းနေကြအောင်ပြင်းအောင်ပေါ့ဆေးအုပ်စုအကုန်လုံးပြင်းအောင်ပါပဲဟုတ်တယ်အဲ့ဆိုရင်ကျွန်တော်တို့ဒီဘောမတွေပေါ့နော်မင်းအောင်လိုင်းဘောမ9000စားတွေရတော့ဘာဆက်လုပ်မလဲဟုတ်တယ်9000စားတွေက ICC ကိုဆန္ဒဆက်ပြပေါ့